အရာရာကိုတိတယ်လို့ထင်နေတဲ့၍မင်းဟာဘာမှတိုးတက်လာမှာမဟုတ်ဘူးလူတစ်ယောက်ဟာသူတီးပြီးသားလို့ထင်နေတဲ့အရာကိုဘယ်တော့မှထပ်ပြီးသင်ယူလို့မရဘူးမာနနဲ့ပိတ်ဆို့ထားတဲ့စိတ်ဟာအမှန်တရားအကွယ်နားမကြားတဲ့သူဖြစ်သွားတယ်လို့တိုးတက်မှုတွေအတွက်မျက်စိကန်းတဲ့သူဖြစ်သွားတတ်တယ်ကိုပြည့်နေပြီလို့ထင်နေတဲ့ခွက်တစ်ခုထဲကိုအသိပညာတွေဘလောက်ပဲလောင်းထက်အဲ့ဒါတွေဟာဖိတ်စင်ပြီးအလဟတ်တာဖြစ်သွားမှာပဲမင်းရဲ့အတ္တကမင်းကိုအသိဉာဏ်တစ်တွေမဝင်အောင်တကားပိတ်ထားတာပဲပညာရှိမှုအတွက်အကြီးမားဆုံးရန်သူဟာမတိခြင်းမဟုတ်ဘူးငါတိတယ်ဆိုတဲ့ထင်ယောင်ထင်မှဖြစ်နေခြင်းပဲလူအများစုဟာသူတို့ရဲ့အစွဲအလန်းတွေကိုမစွန့်လွတ်နိုင်ကြဘူးအဲ့ဒီအခါမှာသူတို့ဟာဘေးကစူညံတန်တွေကိုအတိညာလို့ထင်မှတ်နေပြီးသူတို့ရဲ့အတ္တကိုပဲပညာရှိမှုလို့အထင်ရောက်နေကြတာတကယ်ပညာရှိဆိုတာခွက်ကိုအမြဲအလွတ်ထားတဲ့သူပဲမင်းရဲ့အစွဲတွေကိုနှိမ်ချလိုက်ပြီးငါမတိသေးဘူးလို့ဝန်ခံလိုက်ပါအဲ့ဒီအခါမှသာအတိညာအစစ်တွေကမင်းစီကိုစတင်ဝင်ရောက်လာနိုင်မယ် Epictetus